နာဆာကတာဝန်ယူချိန်မှာတယံစာတပစ္စည်းထုတ်လုပ်မှုတွေကိုတနိုင်သမျှထိမ့်သိမ့်ပြီးပြည်ပကိုတင်ပို့ခြင်းမပြုလုပ်ဘဲစိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုသာပုံမတင်ပို့ခဲ့ကြောင်းနာဆာကခေါင်းဆောင်ကအမျိုးသားနှင့်တဝန်လောင်မှထည့်သွင်းပြောကြားခဲ့ပါတယ်KSSF မှာပြည်တွင်းထုတ်လုပ်မှုလုပ်ငန်းတွေအားနည်းပြီးပြည်ပသွင်းကုန်တွေပုံမှုများပြခဲ့တဲ့အတွက်နိုင်ငံခြားငွေလိုအပ်ချက်တွေဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။စီးပွားရေးကောင်းမှသာနိုင်ငံဖွံ့ဖြိုးတိုးတက်မှုကိုဆောင်ရွက်နိုင်မှာဖြစ်လို့မိမိတို့အနေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်လျက်ရှိတယ်လို့ပြောပါတယ်။ပြည်ပရောင်းနှံဝင်တဲ့ထုတ်ကုန်တွေတိုးတက်ထုတ်လုပ်ခြင်းကြောင့်နိုင်ငံခြားသုံးငွေလျှော့ချနိုင်ရင်းနဲ့ဝင်ငွေပုံမှုရရှိရေးအလေးထားဆောင်ရွက်ကြရမယ်လို့အမျိုးသားနေသဝင်လောင်မှာဖော်ပြထားပါတယ်။နိုင်ငံစီးပွားတိုးတက်မြန်မာလာမယ်ဆိုရင်ပြည်သူတွေရဲ့လူမှုစီးပွားဘဝတွေလည်းတိုးတက်လာသလိုနိုင်ငံတော်ရဲ့စီးပွားရေးမူဝါဒမျှော်မှန်ချက်တွေနဲ့အညီတိုင်းဒေသကြီးနဲ့ပြည်နယ်တွေအကြားညီများစွာတိုးတက်လာမှာလို့ဆိုပါတယ်။စားရေးခါပူလုံရေးအတွက်မြန်မာတို့ရဲ့မူလစိုက်ပျိုးမွေးမြူရေးသာမကခင်မီနီးစနစ်တွေနဲ့အစာအာဟာရထုတ်လုပ်ခြင်းတွေကိုလည်းတီထွင်ဆောင်ရွက်ကြဖို့မဖြစ်မနေလိုအပ်တယ်လို့ဆက်ပြောပါတယ်။တနိုင်ငံလုံးဒေတာထွက်ကုန်ကြမ်းများနဲ့စိုက်ပျိုးမွေးမြူရေးကိုအခြေခံတဲ့အသေးစားအငယ်စားအလက်စားစီးပွားရေးလုပ်ငန်းတွေအောင်မြင်အောင်အကောင့်အထည်ဖော်သွားကြရမှာဖြစ်ပြီးအရင်းအနှီးနည်းပညာနဲ့အခြားလိုအပ်တာတွေကိုထောက်ပံ့ပေးလျက်ရှိတယ်လို့ပြောကြားခဲ့ကြောင်းပါခင်ဗျာ။